အပြည်ပြည်ဆိုင်ရာရာဇဝတ်တရားရုံး ICC ရှင်းလင်းချက်ကမြန်မာစစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ကိုဖမ်းရမ်းထုတ်ဖို့တောင်းဆိုလိုက်ပါတယ်။ရိုဟင်ဂျာတွေကိုနှင်ထုတ်ခြင်းနဲ့ညှဉ်းပန်းနှိပ်စက်ခြင်းတွေအတွက်လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေနဲ့တရားစွဲဆိုဖို့ဖြစ်ပါတယ်။အပြည်ပြည်ဆိုင်ရာရာဇဝတ်တရားရုံး ICC ဟာ2016နဲ့2018ခုနှစ်မှာမြန်မာနိုင်ငံမှာရိုဟင်ဂျာမွတ်စလင်တွေပေါ်အကြမ်းဖက်ခံရတာနဲ့ပတ်သက်ပြီး2019ခုနှစ်ကတည်းကကာလကြာရှည်စုံစမ်းစစ်ဆေးခဲ့တဲ့အမှုဖြစ်ပါတယ်။အခုလိုအပြည်ပြည်ဆိုင်ရာရာဇဝတ်တရားရုံး ICC ရှင်းနေကမြန်မာစစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ကိုဖမ်းရမ်းထုတ်ဖို့တောင်းဆိုတဲ့လှုပ်ရှားမှုအပေါ်မှာကျင်းနဲ့ကြိုဆိုရလို့မြန်မာရိုဟင်ဂျာအသင်းဥက္ကဋ္ဌဦးထွန်းခင်ကပြောပါရခင်ဗျာ။ဒါကတော့တော်တော်လေးကိုတော်တော်လေးကိုတည်ငောင်းတစ်ခုလို့ကျွန်တော်ပြောချင်ပါတယ်။ရိုဟင်ဂျာတွေကတအတွက်မကဘူးကျွန်တော်တို့နိုင်ငံမှာရှိနေတဲ့နိုင်ငံသူနိုင်ငံသားအားလုံးအတွက်ဘာဖြစ်လို့လဲဆိုတော့ဒီအချမ်းဖက်စစ်တပ်ခေါင်းဆောင်မင်းအောင်လှိုင်ဟာရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်မှုလုပ်တာတွေမကဘူးကျွန်တော်တို့နိုင်ငံမှာ2021အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့နိုင်ငံကလူမျိုးပေါင်းစုံဒီမြောက်လိုင်းကကျွန်တော်တို့ရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်မှုလုပ်ယုံတွေမကဘူးကျွန်တော်တို့နိုင်ငံမှာရှိနေတဲ့နိုင်ငံသူနိုင်ငံသားအားလုံးကိုနေစီနဲ့အမြတ်တပ်ဖြတ်မှုအကြမ်းဖက်မှုပေါင်းစုံကိုလှုပ်ဆောင်နေတဲ့အတွက်ဒါကကျွန်တော်တို့နိုင်ငံသူနိုင်ငံသားအားလုံးအတွက်တည်ငောင်းတစ်ခုလို့ကျွန်တော်ပြောချင်ပါတယ်။ကျွန်တော်တို့အနေနဲ့ဒီလိုထုတ်ပြန်ချက်အတွက်ကျွန်တော်တို့အနေနဲ့ကြိုးဆိုပါတယ်။ဒါကတကယ့်ကိုကျွန်တော်တို့မျော်လင့်နေစောင်းစားရမျော်လင့်နေတဲ့နေပေါင်းများစွာကျွန်တော်တို့မျော်လင့်နေတဲ့တည်ဖန်ဝရန်ထုတ်ဖို့ ICC ကနေမျော်လင့်နေတဲ့ဟာကဒီနေ့မှကျွန်တော်တို့ဒီ prosecutor ကရှင်းနေကြုတ်ကပေါ့နော်ဒီတည်အဲထုတ်လိုက်တဲ့အတွက်အဲကျွန်တော်တို့အင်မတန်မှဝမ်းသာပါတယ်လို့ပြောချင်ပါတယ်လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေနဲ့မွတ်စလင်လူနည်းစုဖြစ်တဲ့ရိုဟင်ဂျာတွေအပေါ်ကျူးလွန်ခဲ့တာနဲ့ပတ်သက်ပြီးမြန်မာစစ်ကောင်းဆောင်မင်းအောင်လှိုင်ကိုဖမ်းရမ်းထုတ်နိုင်ဖို့စူးစမ်းမယ်လို့နိုင်ငံတကာရာဇဝတ်ခွန်ရုံး ICC ကအစိုးရရှိနေကနိုဝင်ဘာလ28ရက်နေ့မှာပြောကြားလိုက်ပါတယ်မြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေကရိုဟင်ဂျာတွေကိုနေရပ်ပြန်ပို့မှုနဲ့နှိမ့်ဆက်ညှဉ်းပန်းမှုတွေအတွက်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်မှရာဇဝတ်ကြောင်းရတာဝန်ရှိတယ်လို့ယုံကြည်ဖို့ကြိုးကြောင်းစီလိုတဲ့အကြောင်းပြချက်ရှိကြောင်းတရားသူကြီးသုံးဦးကသဘောတူရင်ဖမ်းရမ်းထုတ်ဖို့ဆုံးဖြတ်မှာဖြစ်ပါတယ်။ဆုံးဖြတ်ချက်အတွက်အချိန်ပေါင်းသတ်မှတ်ထားခြင်းမရှိပေမဲ့ဖမ်းရမ်းထုတ်ဖို့ရည်ပွရအဖြစ်3လလောက်အချိန်ယူရပါတယ်။ကြေညာချက်အပြီးမှာမြန်မာစစ်အစိုးရရဲ့ပြောရေးဆိုခွင့်ရှိသူကရိုက်တာသတင်းဌာနရဲ့ဖုန်းခေါ်ဆိုမှုကိုချက်ချင်းမဖြေခဲ့ပါဘူး။ရိုက်တာသတင်းဌာနကအာဏာသိမ်းစစ်ကောင်စီထံကိုအီးမေးလ်ပေးပို့ပြီးမှတ်ချက်တောင်းခံထားပါတယ်။လွတ်လပ်ပြီးဗမ်းမလိုက်တဲ့စုံစမ်းစစ်ဆေးမှုတွေကြကြံပြန့်ပြန့်လုပ်ပြီးတဲ့နောက်ဖမ်းရမ်းထုတ်ဖို့စူးစမ်းနေတယ်လို့အစိုးရရှိနေရုံကထုတ်ပြန်ချက်မှာဖော်ပြထားပါဗျ။မြန်မာနိုင်ငံနဲ့ပတ်သက်တဲ့ဖမ်းရမ်းရှောက်ထားမှုတွေကိုဆက်လက်ဆောင်ရွက်သွားမယ်လို့လည်းသူကပြောပါဗျ။စစ်စင်ရင်အတွင်းရိုဟင်ဂျာမွတ်စလင်3,000+ကျော်ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခဲ့ကြရတဲ့လူမျိုးတုံးတပ်ဖြတ်မှုကိုရည်ရွယ်ချက်နဲ့လှုပ်ဆောင်ခဲ့တာလို့ကုလသမဂ္ဂစုံစမ်းရေးမှုတွေကပြောပါဗျ။ဗုဒ္ဓဘာသာဝင်အများစုရှိတဲ့မြန်မာနိုင်ငံကလူမျိုးတုံးတပ်ဖြတ်မှုဆွဆွဲချက်တွေကိုညှင်းဆို့ထားပြီးအယက်သားတွေကိုပြစ်မှတ်ထားခြင်းမရှိဘူးလို့ညှင်းဆို့ထားပါတယ်။အကြမ်းဖက်သမားတွေကိုနှိမ်နှင်းမှုစစ်ရေးအယစစ်စင်ရေးတွေလှုပ်ဆောင်နေတာဆိုတဲ့အချက်ကိုအမြဲတစေထိန်းသိမ်းထားပါတယ်။မြန်မာနိုင်ငံဟာ ICC အဖွဲ့ဝင်နိုင်ငံမဟုတ်ပေမဲ့ ICC အဖွဲ့ဝင်အင်ဂျင်ဂျင်ဘင်္ဂလားဒေ့ရှ်နိုင်ငံမှာတစိ့တစ်ပိုင်းဖြစ်ပွားခဲ့တဲ့နဇက်ဖြတ်ကျော်ရာဇဝတ်မှုတွေအတွက်တရားစီရင်ပိုင်ခွင့်ရှိတယ်လို့2018နဲ့2019ခုနှစ်တွေမှာစီရင်ချက်ချတရားသူကြီးတွေကပြောကြားခဲ့ပူပါတယ်အစိုးရရှိနေတွေကတရားဝင်စုံစမ်းစစ်ဆေးနိုင်တယ်လို့လည်းဆိုပါတယ်ဒါဟာတင်သွင်းနေတဲ့မြန်မာအစိုးရအစစ်မြစ်အရာရှိတူကိုဖမ်းရမ်းထုတ်ဖို့ပထမဆုံးရှောက်ထားမှုဖြစ်ပြီးနောက်ထပ်ရှောက်ထားချက်တွေလည်းလာအောင်မှာပါလို့ ICC အစိုးရရှိနေရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ခင်ဗျာ